ကဘာဆောင်ဆိုတဲ့သူတော်တော်များကျွန်တော်တို့ဆိုလည်းဒီတိုင်းပဲကိုယ့်ရဲ့ idol ရဲ့တချင်းတွေကိုပြန်ဆိုတဲ့အခါမှာအဲစိတ်တိုင်းမကြလို့ရှိရင်အမှုပညာရှင်ဆိုတာကလေဟိုပြည့်သက်ဆိုတာကဒီစိတ်တိုင်းမကြတဲ့ခါကျရင်ဝိုင်းဆဲတာပေါ့နော်အဲအဲ့တော့ကျွန်တော်ကအဲ့အရာတွေကိုကျွန်တော်ကကြောက်တယ်ပေါ့နော်အဲ့အရာတွေကြောက်တဲ့တကြောင်အဲကိုပိုင်တန်စင်တွေပဲဆိုမယ်အုံကျူးတွေပဲဆိုမယ်ဆိုပြီးတော့တီးသန့်ပေါ့နော်အဲကျွန်တော်တီးရေးဆရာတီးသန့်နဲ့ကျွန်တော်ငှားပြီးတော့မှကျွန်တော်ချင်းလေးတွေအများကြီးလုံနေတာပေါ့ဟုတ်ကျွန်တော်ရဲ့ Facebook မှာကျွန်တော်တင်တာပေါ့နော်အဲ YouTube မှာလည်းကျွန်တော်ရဲ့ channel လေးမှာတင်တယ်တင်တဲ့အခါမှာဆရာအတန်ကဒီဥက္ကမောက်တို့အတန်နဲ့တူတယ်ပေါ့နော်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းအဲ့ဒါကြောင့်ကျွန်တော်ဒီမန္တလေးကနေအခုရန်ကုန်လာတဲ့အခါမှာကျွန်တော်တလန်းလုံးနားထောင်ကြည့်တော့စကလုံးတိုင်းမဟုတ်ပေမဲ့စကလုံးတချို့တော်တော်များများတော်တော်လေးကိုဆင်တူနေတာတွေ့တယ်ဟုတ်ကျွန်တော်ကတော့ဒီ line တော့ကျွန်တော် line မဟုတ်ဘူးเนาะကျွန်တော်ကတော့ဒါရေခဲမုတ်တို့ရေခဲချောင်းတို့တင်နေတင်နေဆရာပါဒါပေမဲ့လည်းကျွန်တော်ငငယ်ကလေးကနေပြီးတော့မှတချင်းဆိုတာတအားဝါသနာပါတယ်ဗောเนาะအဲအားကြောင့်မလို့ကျွန်တော်အခုဒါကျွန်တော်လုံနိုင်တဲ့အချိန်လေးမှာကျွန်တော်ဝါသနာပါတဲ့ဟာလေးကိုကျွန်တော်လှူထားခြင်းနဲ့စိတ်ကူးလေးပါပေါက်လာလို့ဒါကျွန်တော်ဆိုပြစ်တာဗောเนาะဟုတ်ကဲ့ပါခင်ဗျာကျင်းတဲ့တို့တချက်ပင်ပေါ်ထိတ်တန်းတဲ့ချင်းနောက်ရင်မှမွေးလို့ပြန်ကွယ်လို့ဟုတ်တချင်းလေးကတော့ကျွန်တော်ကတော့ဒီဟိုကျွန်တော်အတန်လေးကတော့ဒီအခုစမ်းပြီးတော့ဆိုတဲ့အခါမှာဥက္ကမောင်တိုးနဲ့ခက်ဆင်ဆင်တူတယ်ဆိုပြီးပြောကြတာပေါ့နော်အဲအဲ့တော့ကျွန်တော်အဲ့ဒီ line လေးကိုပဲကျွန်တော်ရွေးလိုက်တယ်ဗျာနော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့အကြိုက် idol တွေနဲ့တော့လွဲသွားတာပေါ့ဒါပေမဲ့လည်းဟိုကျွန်တော်တချင်းကိုနားထောင်နေသူတွေအဆင်ပြေပါစေတော့ဆိုတဲ့စိတ်နဲ့ကိုနဲ့ live ဖတ်တဲ့တချင်းတိုက်မျိုးပဲရွေးဖြစ်တာပေါ့ကျွန်တော်နာမည်ကတော့ကိုမျိုးအောင်ပါအဲအခုဒါအမှုပညာနာမည်ကတော့ကျွန်တော်အိမ်နာမည်ပေါ့နော်ကုကူးဆိုပြီးကျွန်တော်ပေးထားတာပါဗျာဟုတ်အဲ့အားကြတော့ line ပေါ်မှာကြတော့ဒီ cover song ကကြတော့အခုဒီ kit ထဲမှာဆိုလို့ရှိရင်ဒီနှစ်ထဲမှာဆိုရင်ဒါအများဆုံးအဖြစ် cover song ဆိုကြတာများတယ်ဗျာနော်အဲဒါပေမဲ့ကျွန်တော်ကဘာဖြစ်လို့မဆိုလဲဆိုတော့အဲ cover song ဆိုတဲ့သူတော်တော်များကျွန်တော်တို့ဆိုလည်းဒီတိုင်းပဲကိုယ့်ရဲ့ idol ရဲ့တချင်းတွေကိုပြန်ဆိုတဲ့အခါမှာအဲစိတ်တိုင်းမကြလို့ရှိရင်အမှုပညာရှင်ဆိုတာကလေဟိုပြည့်သက်ဆိုတာကဒီစိတ်တိုင်းမကြတဲ့ခါကျရင်ဝိုင်းဆဲတာပေါ့နော်အဲ့ဒါကြတော့ကျွန်တော်ကအဲ့အရာတွေကိုကျွန်တော်ကကြောက်တယ်ပေါ့နော်အဲ့အရာတွေကြောက်တဲ့အတွက်ကြောင့်အဲကိုပိုင်တန်စင်တွေပဲဆိုမယ်အုံကျူးတွေပဲဆိုမယ်ဆိုပြီးတော့တီးသန့်ပေါ့နော်အဲကျွန်တော်တီးရေးဆရာတီးသန့်နဲ့ကျွန်တော်ငှားပြီးတော့မှကျွန်တော်ချင်းလေးတွေအများကြီးလုံနေတာပေါ့ဟုတ်ဟုတ်တချင်းရေးဆရာတော့ဒီကိုမနောတို့ကိုရေးပေးနေတဲ့တရေးဆရာပဲအဲသူကတော့တရေးဆရာကိုခေကိုတဲ့အဲတော့ဇူလိုင်တို့ဒီလှုပ်တို့အဲအဲ့လိုမျိုးပေါ့နော်ဒီကိုမနောပေါက်ခဲ့တဲ့တချင်းလေးတွေဆိုရင်သူရေးပေးထားတာပေါ့အဲတော့သူနဲ့တွေ့တဲ့ခါကျတော့ကျွန်တော်အတန်နဲ့ line မဲ့အနေထားလေးတွေကိုရွေးချယ်ပြီးတော့ရေးခိုင်းတာဗျဟုတ်အာအမှုပညာကတော့ကျွန်တော်ငငယ်လေးတည်းကဝါသနာပါတာဗျအဲ့တော့ကျွန်တော်တို့မြို့မှာဆိုလို့ရှိရင်ပွဲတွေရှိတယ်ဆိုရင်ကျွန်တော်အသက်12နှစ်သားလောက်တည်းကပေါ့ရန်အောင်တချင်းပေါ့နော်အဲ့လိုရန်အောင်တချင်းလေးတွေကိုစပြီးတော့စင်ပေါ်မှာတက်ဆူပြစ်တဲ့အနေထားပေါ့နောက်ပြီးတော့ကျွန်တော်ငငယ်ရဆိုလို့ရှိရင်လည်းဒါကျွန်တော်တို့မြို့မှာဆိုရင်ဒဇောင်းတိုင်းဆိုရင်ပြိုင်ပွဲရှိတယ်အဲ့ပြိုင်ပွဲမှာလည်းဆိုလို့ရှိရင်လည်းကျွန်တော်စုရတဲ့အထိကျွန်တော်ဒါရှင်ပြိုင်ခဲ့တာပေါ့နော်အဲ့လိုမျိုးဒါပို့ကတော့အမြင်ငငယ်လေးတည်းကပါလာတာဗျအဲ့တော့စီးပွားရေးလုပ်ငန်းလုပ်ပြီးတော့မှကျွန်တော်အစိုးရဘက်ကိုလုပ်တယ်ဆိုတာကအဲရှင်းလုံးပြောလို့ရှိရင်ကျွန်တော်ဟာလာကျွန်တော်အခုနည်းနည်းလေးအဆင်ပြေလာတဲ့အချိန်လေးမှာကိုဝါပတနာပါတဲ့လုပ်ငန်းကိုမလုပ်လိုက်ရဘူးဆိုတော့နောင်တာပေါ့နော်အဲ့လိုမျိုးလေးမရအောင်ကျွန်တော်လုပ်တဲ့သဘောပါပဲကျွန်တော်ဒီထွေထွေကျွန်တော်အသက်ရွယ်နေဆိုလို့ရှိရင်လေဟိုတားကြီးကြီးကြပ်ခမ်းနားဆိုတာပေါက်ဖို့အောင်မြင်ဖို့အဲအများကြီးမလိုအပ်တော့ဘူးအဲ့တော့အရှင်းလုံးပြောရရင်ကိုစိတ်ကျင့်နေဖို့ရဲ့နောက်ဒီကျွန်တော်ဟိုဒါကျွန်တော်ရဲ့တပည့်တွေအများကြီးရှိတယ်ပေါ့နော်ဒီရေခဲမုတ်ရေခဲကြောင်းဒီကိတ်မုတ်ပေါင်မုတ်နဲ့ပတ်သက်ပြီးတပည့်တွေအများကြီးရှိတယ်အဲသူတို့ကလည်းဆရာကောင်းကောင်းလေးလုပ်ပါလားနားထောင်အောင်ဆိုတော့အဲသူတို့အတွက်ကိုရွေပြီးတော့ဒါသူတို့နားထောင်အောင်လုပ်ပေးတဲ့သဘောပါပဲဟုတ်အဲဂီတာလမ်းကြောင်းထဲမှာတော့ကျွန်တော်မလုပ်ဖြစ်ဘူးဗျအခုကျွန်တော်ဝါသနာပါတယ်တချင်းလေးတွေကိုစိုးခြင်းနဲ့အဲလိုပေါ့နော်ကိုဝါသနာပါတဲ့အလုပ်ကလေးကိုလုပ်ခြင်းနဲ့အမြဲအစဉ်တိုက်ပေါ့အခုအချိန်ကားပေးတဲ့အခန်းခွင့်အခွင့်ခါသိမ်းတဲ့အချိန်လေးကိုကျွန်တော်လုပ်ဖြစ်တာပေါ့ဒါအရှင်းလုံးပြောရရင်တော့ဒီတချင်းကကျွန်တော်အတွက်ဒါပထမဆုံးစလုပ်တဲ့တချင်းတွေဗျဟုတ်အဲဟုတ်တယ်ဗျာလူလိုပေါ့အခွင့်အရေးမပေးရတာတော့မဟုတ်ဝါသနာနဲ့ကျွန်တော်စီးပွားရေးလုပ်ငန်းနဲ့လွှဲနေတာပေါ့ကျွန်တော်ကတော့ဒါ professional ရေခဲမုတ်တို့ရေခဲချောင်းတို့နော်ဒါ AA line တွေကိုတင်နေတင်နှန်းဆရာကိတ်မုတ်တို့ပေါင်မုတ်တို့တင်နေတင်နှန်းဆရာပေါ့နော်အဲ့တော့ကျွန်တော်ကဒီရန်ကုန်ရောဒီမန္တလေးမှာရောဒီတင်နှန်းချောင်းတွေဖွင့်ထားပြီးတော့မှဒီကျွန်တော်တင်နှန်းနဲ့ look in နဲ့ဒီနာမည်ကြီးမုတ်ဖို့ဟလာ hotel တွေ
လုတ်ကင်းနေဆိုတာမရှိဘူးကျွန်တော်တပည့်တည်းကြီးပဲပေါ့ဒါပေမဲ့လည်းကိုကဒီအလုပ်ကိုလုပ်နေပြီမဲ့လည်းဝါသနာအကြတော့တရှင်းဆိုတာဟိုဝါသနာတားပါတယ်အဲအားကြောင့်မို့လဲကျွန်တော်အခုတည်တည်ချာချာလေးကို professional ဖြစ်အောင်လို့အဲဘယ်လိုခေါ်မလဲတည်ရေးဆရာဆိုလို့ရှိရင်လည်းဟိုပေါ့ဒီကျွန်တော်တို့ professional တည်ရေးဆရာကိုကျွန်တော်ရွေးချယ်တယ် TY ဆိုလို့ရှိရင်လည်းအခုနောက်ပိုင်းမှာ roster band ဆိုတာမန္တလေးမှာဒါကိုလေးဖြူတို့ကိုအငဲတို့ဒါစင်တင်းတွေမှာတီးပေးတဲ့ band ကိုကျွန်တော်ငှားပြီးတော့လုပ်တာဗျjinga to the chopping boy they dent it no you my we look at quay lu mi please let go me please come see ya mi lin la car que pien lu lu ni zon si yang mo kong ni ni yang song dai dai dui lin yu ya song me khi ni ye yo ဟုတ်ကဲ့ဒီတချင်းမှာတော့ကျွန်တော်ရဲ့အတန်နဲ့လိုက်အောင်အဲကျွန်တော်ဘောကယ်ဂိုက်ပေါ့နော်ကိုခိကူကလည်းကျွန်တော်တီးရေးပေးသလိုဘောကယ်ဂိုက်လည်းလုပ်ပေးတယ်အဲ့တော့ဒီတချင်းကိုလည်းကျွန်တော်အတန်နဲ့ဟာအတန်ဒီတထားမမားသွားအောင်လို့တည်တည်ချာချာလေး training ဆင်းပြီးတော့မှကျွန်တော်သိဆိုထားတာဖြစ်တော့တကြောင်အကောင်းဆုံးပြောင်းတော့လုပ်ထားတယ်ဗျအဲ့တော့ကြိုက်တာမကြိုက်တာတော့ဒီပြည့်သက်ခဲ့သဘောပေါ့နော်အဲ့တော့ကိုကတော့ကိုဘက်ကတော့အတက်နိုင်ဆုံး professional ဖြစ်အောင်အကောင်းဆုံးဖြစ်အောင်တော့လုပ်ထားပါတယ်ဗျဟုတ်ကျွန်တော်ကတော့အခုဒီတချင်းကိုကျွန်တော်ပြည့်သက်အားပြအောင်လို့ကျွန်တော်ဘယ်လိုလုပ်ထားလဲဆိုလို့ရှိရင်ကျွန်တော်အခုလုံးနေတဲ့တခြင်းက၃ပုတ်ရှိတယ်။အဲ့ဒီ၃ပုတ်စလုံးကအကုန်လုံးအလွမ်းဆွေးခြင်းလေးတွေကြီးပဲ။အဲ့တော့လူတိုင်းကအသေးမကွဲမှုတဲ့သူမရှိဘူးလို့တော့ထင်တယ်ပေါ့နော်။အဲအဲအကြောင်းလို့ပိသက်တွေအကြိုက်နဲ့ကန့်ညီမဲ့ပုံစံလေးတွေကိုရွေးပြီးလုံးနေတာဖြစ်တော့တဲ့ကြောင့်ကျွန်တော်ဟလာအတန်ကိုမကြိုက်လဲဟလာဒီတန်စာသားလေးတွေတီးလုံးလေးတွေကိုကြိုက်ပြီးတော့လက်ခံအားပေးကြပါလို့နော်ဒါဆိုမင်းပြောကြလို့ပါတယ်နော်။အဲကျွန်တော်ကတော့လွမ်းထက်ခံစိတ်ထက်ခံမရှိဘူးဗျဒါပေမဲ့အဲကျွန်တော်တီးရေးဆရာနဲ့ကျွန်တော်နဲ့ဂျာမားအဲကျွန်တော်အတန်နဲ့လိုက်ဖက်မဲ့ပုံစံပေါ့နော်အဲအဲ့လိုလုံရင်းလုံရင်းနဲ့အကုန်လုံးအလွမ်းသချင်းတွေဖြစ်သွားတာအဲ့တော့အခုကျွန်တော်ရိုက်နေတဲ့ဒါသချင်းလေးဆိုလို့ရှိရင်လာတာညအလွမ်းများပေါ့နော်အဲနောက်တစ်ပုတ်ကျတော့ကျွန်တော်တို့300သိအလွမ်းပေါ့နောက်တစ်ပုတ်ကျတော့အလွမ်းဥတက်ရအဲ့တော့အလွမ်းလေးကတော့မထွက်ဘူးအဲ့လိုပြင်နေတာပေါ့နော်အဲကျွန်တော်ဒါအခုဆိုလို့ရှိရင်ကျွန်တော်ရိုက်ကူးရေးအတွက်ဇီးရိတ်တွေအားလုံးဆိုလို့ရှိရင်300လောက်ကုန်တယ်ဗျအဲကျွန်တော်တချင်းအစနဲ့အဆုံးမီဒီယာအဆုံးပေါ့နော်အကုန်လုံးအတွက်ဆိုရင်ဒါကျွန်တော်တို့ဒီတချင်းထွက်လာပြီးတော့မှကျွန်တော်တို့ကြော်ညာအပိုင်းတွေမပါဘူးပေါ့နော်တချင်းတပုတ်ဖြစ်ဖို့အတွက်ကိုဒါကျွန်တော်300လောက်ထိဒါရင်းနှီးပြီးတော့လှုပ်ထားတဲ့သဘောပါကျွန်တော်ရဲ့ Facebook မှာကျွန်တော်တင်တာပေါ့နော်YouTube မှာလည်းကျွန်တော်ရဲ့ channel လေးမှာတင်တယ်တင်တဲ့အခါမှာဆရာအတန်ကဒီဥက္ကမောက်တို့အတန်နဲ့တူတယ်ပေါ့နော်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းအဲအားကြောင့်ကျွန်တော်ဒီမန္တလေးကနေအခုရန်ကုန်လာတဲ့အခါမှာကျွန်တော်တလန်းလုံးနားထောင်ကြည့်တော့စကလုံးတိုင်းမဟုတ်ပေမဲ့စကလုံးတချို့တော်တော်များများတော်တော်လေးကိုဆင်တူနေတာတွေ့တယ်ဗျာနော်အဲ့တော့အဲ့လိုသူတို့ဝိုင်းပြောတော့ဘာပဲပြောဒီကန်ဝင်အစိုးတော်နဲ့ခက်ဆင်ဆင်တူတယ်လို့ပြောရုံနေမဲ့ကျွန်တော်ကတားအီးဝမ်းသာတာသိတယ်မလားအဲအားကြောင့်လည်းအခုလိုတွန်းပြီးလုပ်ဖြစ်တာပေါ့နော်အဲကျွန်တော်အကြိုက်ဆုံး idol ဆိုပြောပါဆိုလို့ရှိရင်ကျွန်တော်ဇော်ဝင်းထုတ်ကိုအကြိုက်ဆုံးပဲအဲကိုဇော်ဝင်းထုတ်ကိုကြိုက်တယ်ကိုညီထုတ်ပေါ့နော်ပြီးလို့ရှိရင်ကိုလေးကိုကြိုက်တာကိုလေးဖြူပေါ့နော်အဲသူတို့ show ပွဲတွေဆိုရင်ကျွန်တော်မလုပ်ဘူးသွားကြည့်တာပေါ့အဲပြီးလို့ရှိရင်တော့ twin တွေကိုကြိုက်တာပေါ့အဲပြီးတော့မှကျွန်တော်တို့ဒီပုံမှန်တည်းဆိုရင်ဒါကိုခမောင်တိုးတို့နော်ကိုခင်ဝမ်းတို့အဲအဲ့လိုပေါ့ကိုစိုင်းဆိုင်တို့အဲကိုကျွန်တော်ကတော့အမှုပညာကိုမြန်နိုးတာဆိုတော့လေဟိုတချင်းတွေနားထောင်တဲ့အခါမှာပြည့်ရက်ဆရာတချင်းရဲ့လို့ကျွန်တော်မတွေ့ပါဘူးတိတ်ပြီးတော့ဟုတ်အဲ့တော့ဒီအမှုပညာလို့ကျွန်တော်ဘာမှပြန်ပြီးတော့မမျှော်လင့်ထားဘူးအဓိကခုနကျွန်တော်ပြောသလိုပေါ့ဒီနုပညာကိုလုပ်တယ်ဆိုတာကအဲကိုမသိခင်စက်ကြားလေးမှာကိုလုတ်ချင်တဲ့ဟလာစန္နာလေးလည်းပြည့်မြောက်သွားမယ်နောက်ပြီးတော့ကျွန်တော်တပည့်တွေကလည်းဒီတချင်းလေးတွေကိုကျွန်တော်အကျန်းလုပ်ပြီးလိုင်းမောက်တင်တဲ့ခါမှာသူတို့ကလည်းနားထောင်ကြတယ်ပေါ့နော်အဲ့တော့သူတို့စိတ်ဆန္ဒလေးလေးလည်းပြည့်ဝကြီးနေသွားမယ်ဒါပေမဲ့ကျွန်တော်ကအဲ့လိုပေါ့ဖြစ်သလိုလုပ်လိုက်မယ်ဆိုလို့ရှိရင်လည်းခံစားနားဆင်တဲ့သူကဘယ်လိုခေါ်မလဲသူတို့ကမလေးစားရရောက်တယ်အဲအားကြောင့်မလို့ကျွန်တော်က professional ဖြစ်အောင်လို့မင်းသားမင်းသမီးတွေကိုခေါ်ပြီးတော့မှဒါတည်တည်တတ်တတ်နဲ့ကောင်းကောင်းမွန်မွန်လေးလုပ်ပြီးတဲ့သဘောပါပဲဟုတ်Thank you.